Everybody, have a little bit of fun. Yeah? Okay. Somebody needs to go to the team. Congratulations. ပြောတာပေါ့နော်ဟုတ်သူမျောလင့်တာလေးဖြစ်သွားတော့ပြောပါတယ်ဟုတ်တိုက်တဲ့ကလစ်တဲ့စမအဝတ်နဲ့ဖိုတိုဂျန်နဲ့ပေါ့နော်တိုက်တဲ့စုကဝင်နာစုတွေရတာလေဟုတ်ကဲ့ဝင်နာစုတွေရတာအများကြီးကျင်းတယ်ဘယ်လောက်တိတ်ခါလဲဒီအားလေးကျင်းတယ်ပြန်နာနဲ့လေးကျင်းတယ်ဟုတ်တူလားကျောင်းရမကျောင်းငယ်ချင်းတွေကမသိဘူးတိုင်တာမသိဘူးဒါပေမဲ့ပြင်မှာပေါ့နော်ပြင်မှာလားတင်ခိုင်းမှာလားအမေ ဒါအရင်အောင်လို့ရှင်ရောပေရောပူပူပွားတွေရောဖုန်းဆက်ပြောပြီးပြီလားပြောရသည်ပြန်မသိဘူးဟုတ်ဘူးဘူးရေဘွားရေရောဆူရလို့ရှင်ဘာတွေပေးမယ်လက်ဆောင်တွေပေးမယ်လို့ပြောလားဘာမှကြည့်ရဟုတ်လားဘာတွေတောင်းမယ်လို့စဉ်းစားထားလဲသားအယုတ်အယုတ်ပါပေါ့ဟောပါစီရအယုတ်တောင်းပါပါစီရအယုတ်တောင်းတယ်ထိုင်မွေးထိုင်ဟုတ်လားသားဆိုလို့လည်းမပြောင်းဘူးလို့ထောင်ပြဆူလေးပြောင်းပြောပြလာမယ်ဟုတ်ပြလာ ပြောပါတယ်ဟိုဘယ်လိုပြောမလဲဆိုညှော်လင့်တာပေါ့နော်သူလဲလိုချင်နေတယ်သူကသူစုရိမအားကြီးပဲယူမယ်တဲ့သူတယောက်တည်းပဲယူမယ်လို့ပြောတာပေါ့နော်ပြောသူအဲ့လိုမျိုးနေဝါဒနာမှာရှေ့လျှောက်နေဆက်လို့မှာပါနော်တေးလျှောက်သူအဲ့လိုမျိုးပေါ့နော်မော်ရဲလျှောက်တာတွေပါဝါဒနာပါတယ်သူရှေ့လျှောက်သူလုံနိုင်လုံနိုင်လောက်ဆက်လို့ပြီးမှာပါနော်သူဝါဒနာပါတာပဲပေါ့နော်ဟိုကတော့အရင် တော့ကနေဟိုတက်မဖြစ်ပါဘူးသူလုံနိုင်တဲ့လောက်ပေါ့ရှေ့ရှောက်တသားလေးအနှစ်ပညာလုပ်တွေကိုဆက်လက်လုပ်ပြီးမယ်ဆိုလို့ရှိရင်တော့သူဝါဒနာပါလို့ရှိရင်တော့တသားကိုအားပေးကြပါဦးတချို့မှလည်းတချို့မှလည်းအားပေးပါဦးအဲ့ဒီအများကြီးဖြစ်တယ်ဘယ်လိုလဲဘယ်လိုလဲ